มิงลาคาเฟ่ซีซั่นนี่ด้วยทุดูไล่บาเลยครับจนเราก็ถ่ายออกมาဖြစ်ပါတယ်2024ခုနှစ်ဇန်နဝါရီလ22ရက်နေ့အတွက်တရက်စာမင်္ဂလာคาเฟ่ซีซั่นကိုတဲရော့ကတ်တွေနမိတ်ဖတ်ပြီးတော့ဟောကြားပြီးတော့ဖြစ်ပါတယ်ဒီလိုနေမျိုးမှာတော့ကိုယ်ဟာရေချားမြေချားနေတွားတဲ့နေ့တနေ့လည်းဖြစ်ပါတယ်အဲ့တော့နိုင်ငံခြားတွားရင်ကောင်းတယ်ခရီးဝေးတွေတွားရင်ကောင်းတယ်တမောနဲ့ပတ်သက်တဲ့ခရီးကောင်းတယ်အဆင်ပြေမယ်အောင်မယ်ထို့ပြင်တော့ထီဆိုင်လုပ်ငန်းဖနက်ဆိုင်လုပ်ငန်းအထည်ဆိုင်လုပ်ငန်းဒေါ်လာရောင်းဝယ်လုပ်ငန်းဓာတ်ဆီဆိုင်လုပ်ငန်းဒီဆယ်ဆိုင်လုပ်ငန်းဓာတ်သတ္ထုရောင်းဝယ်လုပ်ငန်းသမဲဆိုင်လုပ်ငန်းဒါတွေလည်းကောင်းတယ်စတဲ့တင်နဲ့နေ့တနေ့ဖြစ်ပါလေဗျာတွားတဲ့ရက်ဒီတာလက်နေရက်တွေကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့အရှိမြောက်ရက်ကိုတွားခြင်းအဖြစ်လက်လာပါလိရွှင်မဲ့ငွေတွေဝင်มาပဲဖြစ်ပါလေဗျမတော်တဲ့နဲ့ရက်ဒီတာရှောင်ရှားတဲ့နဲ့ရက်ဒီတာတွေရတော့မြောက်စုစုကိုတွားခြင်းကိုတော့လုံးဝလုံးဝရှောင်ခြင်းတင့်နဲ့နေ့တနေ့ဖြစ်ပါလေဗျဒီလိုနေ့မျိုးမှာလက်ကြီးကာလာနေနဲ့ဝတ်ဆင်ခြင်းနဲ့ဆိုရင်တော့အနီရောက်များများပါလေဝတ်စားလေခွေးစင်ခြင်းအပြင်ကိုဘက်ကနေကံတာစီရမယ်ကံခွန်လန်းကောင်းရမယ်ကိုပြောတဲ့စကားတွေအောင်မယ်တဖက်လူကိုဘက်ပါလာမှာပဲဖြစ်ပါလေဗျဒီလိုနေမျိုးမှာဗုဒ္ဓဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံပရိတမျိုးကိုညွှန်ကြားပြဆိုအောင်ဆိုရင်တော့လောကဝိတုအောင်ပြီးလောကဝိတုအောင်ပြီးဆိုပြီးတော့ဒီနေ့ကိုပရိ၄ဘက်စိတ်ကမှာဖြစ်ပါလေဗျဒီလိုနေမျိုးမှာทีวาทนาปาลุทีโทกันสร้างจินในตัวนี้ด้วยก็တော့2442အတွဲလိုက်စတဲ့ทีထိုးခြင်းအဖြစ်ทีสุจีเนี่ยโตစီနိုင်มาပဲဖြစ်ပါတယ်ဗျာဒီလိုနေမျိုးမှာမွေးဖွားတဲ့နေနံသာသမီတွေစိတ်တရားကောင်းတယ်လူကလည်းကောင်းတယ်သို့တော်လည်းပဲစီးပွားရေးနဲ့ပတ်သက်လာအလုံးအင်မတန်မှအားနေတာကိုတွေ့ရပါလိမ့်ကြမယ်ဒီလိုနေ့မျိုးမှာမိမိတို့အတွက်အရေးကြီးတဲ့လုပ်ငန်းဆောင်တာရှိခဲ့မှဆိုရင်တော့အဝါရောင်ပန်း5ဖွင့်တောက်တော်ရီ5ကွက်ဖျောင်းတိုင်5တိုင်အမွေးတိုင်5တိုင်မြတ်စွာဘုရားရှင်ဟာကဲ့လို့ပူဇော်လှူဒန်းပြီးတော့ကိုဖြစ်ခြင်းနဲ့ဆန္ဒတွေကိုလေးနက်နဲ့ရှုံးကြည့်ကြည့်နဲ့အသေးစိတ်အတန်ထွက်ပြီးတဝါကြီးဆူတောင်းမှာပြဒီလိုမျိုးမှာမိမိတို့အတွက်အရေးကြီးတဲ့ရောက်ကုန်ပစ္စည်းတွေအများဆုံးရောက်ထွက်ခြင်းနဲ့ဆိုရင်တော့တောက်ရွက်ခွက်လေးတစ်ခွက်နဲ့ထိပြီးတို့ပြီးခောက်ပြီးဆူတောင်းမှာပြဒါဆိုရင်တော့ပူရောက်ခြင်းနဲ့ပစ္စည်းတွေတိတိတတ်တာလှင်းလင်းမြင်းမြင်းနဲ့အများဆုံးရောက်ထွက်သွားတာကိုမျက်ဝါးထင်ထင်တွေ့မြင်ရမှာပဲဖြစ်ပါလိမ့်ပြကျွန်တော်ကတော့ထားရမှာဖြစ်ပါလေอีเนี่ยอีเจียนนี่ซะပြီးတော့လူကြီးမင်းတို့ရဲ့လုပ်ငန်းဆောင်တာများတည်လဲအောင်မြင်ဒီတဲ့အောင်မြင်ချင်းတိုးတက်ဒီတဲ့တိုးတက်ချင်းဒီမဟုတ်ချမှုတွေဖြစ်ပါစေတတိတော်လန်းသာလူလာလမ်းဖြောက်ပါစေတတိပေးပေရဝေးกว่าပါစေတတိမိုးစံပပမှာလမ်းဖြာနိုင်ပါစေတတိအောင်စေပိုင်စေနိုင်စေခိုင်စေရဲ့လို့ကျွန်တော်ထပ်အောင်နေလူကြီးမင်းတို့မိသားစုကဒီနေရာကနေစူတောင်းမြတ်တာများလှိုက်လိုက်လေလေပို့တာလိုက်ရချောင်းပါဗျာခက်ခက်တူ